ပုဇော်ပြီးတော့စလိုက်ကြအောင်ဣတုပစ္စယောအာရမ္ဘနာပစ္စယောဒိပတိပစ္စယောအနန္တရာပစ္စယောသမဏန္တရာပစ္စယောသဟဇာတာပစ္စယောအိညာမညာပစ္စယောနေဒယာပစ္စယောဥပနေဒယာပစ္စယော ပုရိသတာပစ္စယောပစ္ဆာဇာတာပစ္စယောအတိဝနာပစ္စယောကမ္မပစ္စယောဝိဘာဂပစ္စယောအာဟာရပစ္စယောဣန္ဒြိယပစ္စယောသာနာပစ္စယောမေဃပစ္စယောသံယောဒပစ္စယော ဝေဘိယောဒပစ္စယောအတ္တိပစ္စယောနာတိပစ္စယောဝိကရပစ္စယောအဝိကရပစ္စယောတိကဲကျွန်တော်တို့ဒီနေ့ဖို့တော့ ပထန်ကုသလတိတ်နော်အနုလောမပထန်ဝိပင်္ဂဝါရအနုလောမကုသလတိတ်ပညာဝါရရဲ့ကမ္မပစ္စည်းကိုကျွန်တော်တို့ဆွေးနွေးပါမယ်နော်ကျွန်တော်စရံဒီပညာဝါရကိုမြန်မာတနင်္ဂနွေလို့တော်တော်များများနေရာနှက်မှာရွတ်ကြပါတယ်နော်ရွတ်တဲ့ခါကျတော့ဒီလိုအဓိပ္ပာယ်လေးသိပြီးတော့ဒီပါဠိအသွာလာလေးနော် ဘုရားအကြောင်းဘုရားအကျိုးပုံကုန်တဲ့ကွာခွဲတဲ့လာလို့ရှိရင်ရွရင်းနဲ့ပဲเนาะဒိဗေဒီသဘောတွေကိုလွယ်လွယ်ကူကူနားလည်ပြီးတော့ကိုအကြောင်းလည်းကိုခန္ဓာပစ္စည်းလည်းပို့ပြီးတော့နားလည်လာပါလိမ့်မယ်ပူဇော်ရတာလည်းပို့ပြီးတော့အရသာတွေ့လာပါလိမ့်မယ်เนาะဒါလွန်ရေးကြည့်ပါလေကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်အရေးကြီးဆုံးပစ္စည်းဖြစ်တဲ့အာရမဏရဲ့ဥပနေတရာရဲ့ကမ္မရဲ့ကိုကျွန်တော်
보라바다 웬이우 저노루 루담에 피비 보노 구두 까무도 구두 로비로 시 예제차디야 비비 소에 세로이 노 세로 당가로리야 벨로묘 와 로비레 로 소노 바오나 구두 피어 구 루레 구두 노 시미미 조비네 오노 피아 르비로 르비로 마로디 깐 깐 이 조비우 ကံကံကြီးအကျိုးကိုယုံကြည်ကြပါကုန်သည်ဖြစ်ဒီလိုချပေးတယ်เนาะအဲ့တော့ဒီစာသားထဲမှာဒီပဲနှမျိုးပါပါတယ်ကံရဲ့ကံရဲ့အကျိုးရဲ့เนาะအကြောင်းအကျိုးပဲเนาะရမယ်เนาะအဲ့လိုဟောလိအဲ့လိုဟိုဘယ်လိုခေါ်လဲတိုင်ပီးလိတိုင်ပီးတာရှိပါတယ်ဒါအလွန်ရေးကြီးပါတယ်เนาะအကြောင်းအကျိုးသဘောလဲပါတယ်ကံကံရဲ့အကျိုးပေးဖို့ကိုလဲကံကံရဲ့အကျိုးပေးဖို့ကိုလဲတခါတော့ เนาะနားလဲအောင်လို့ဆရာတို့ဤတွေကအမြဲတမ်းထည့်ထည့်ပြီးတော့ရေးစချတရားမှာပဲဖြစ်ဖြစ်ပေါ့เนาะဟောပေးလေရှိပါတယ်အဲ့တော့ကျွန်တော်တို့ကကံမပစ္စည်းကိုဘုရားဘာသာတယောက်အနေနဲ့တည်တည်ချာချာနားမလဲလို့ရှိရင်ကျွန်တော်တို့မြတ်စွာဘုရားဟောတဲ့တရားတွေအပေါ်မှာသဘောပေါက်လွဲနိုင်တယ်တတိပြုရင်ကံတစ်ချမ်းပဲဝါရတွေဖြစ်ကုန်တယ်ကြာဦးပါလိမ့်မယ်เนาะကျွန်တော်တို့မြန်မာနိုင်ငံမှာရှိပါတယ် ပြစ္ဆုဗံကံမဝါရီเนาะကြာဘူးကြပါလေတော်တော်ကိုလူကြိုက်များတဲ့ဝါတော့ဆလိုတဲ့ဒိဋ္ဌိတွေကသူကပြစ္ဆုဗံကံကိုပဲသူကယူလိုက်တယ်မြတ်စွာဘုရားကတော့ကျွန်တော်တနည်းအရောကျွန်တော်စာပြီးဆွေးနွေးခဲ့သလိုပဲကံကိုဟောတဲ့နေရာမှာအဋိကံပြစ္ဆုဗံကံเนาะပါဠိနေနေနေပြောမယ်ဆိုရင်နာနဲ့ခဏိကကံနဲ့เนาะသဟဇာတကံမှာဆို အတိတ်ကလုံးခဲ့တဲ့ကံအတိတ်ကလည်းပြစ္ဆုဗံကံရဲ့သူကမြတ်စွာဘုရားနှစ်မျိုးသာပြီးဟောပါတယ်เนาะအဲ့ဒါလို့ကျွန်တော်ရှင်းပြပါမယ်အဲ့တော့ကံဆိုလို့ကျွန်တော်ပြောလိုက်ရင်ကံရဲ့เนาะတဘာဝကံရဲ့အကျိုးပေးတဲ့เนาะတဘာဝအကျိုးပေးတဲ့အစီအစဉ်အကျိုးပေးတဲ့အခြေအဲ့ဒါလေးကျွန်တော်နည်းနည်းထည့်ပြီးတော့ဆွေးနွေးပါမယ်เนาะအဲ့တော့ကံလို့ပြောရင်ကျွန်တော်တို့ပစ္စည်းနိဒိတာနဲ့ပဲ
Ero pinya wara magaro, no? Tincha ni ne, tincha le jono segura na, dabi lu shi jono tincha wu, tincha wara wu jono tuane wu pia juza piwa, no? Tincha wara wu na le lu shi di patan, na sa wia di loka di wu pore ni ama, di patan pia siri ne, jono ju ne, kwe biro, kwe biya re ni ama, alun lu lu gu gu du wu pau, na ima re, no? Tincha wara le toro yi ji. Kalau kita nuru di kamera bersiu, tinjauan ini aja mesuain, kena cecik aja, no? Kudala Brahma, tuanje, kudala Brahma, cawa kuduwa, cua le, kuduwa, noru gua cawa, kuduwa, cua biagadaw, noru gua cawa kudu, cua kuduwa biagadaw, no? Dahu jenuru gua kudala Brahma tuanje lu jenuru kawa me, pasoh cawa kudu penilu, kudala Brahma. Tunggu je, ke aku tu lapar le, tunggu je bawa di dia ini bawa, no, cawa aku cua le, aku, no, cawa aku cua biar, cawa aku cua aku aku ne biar dah bawa, no, ke elusu ini mah, nor gua nor cekaroh, cawa le biar gada, cua le biar gada. Nokam bosa lisa guje ma jenuru pina itu kan kuna cene mesofia tahu wa le dah aku kudala berat donje dah aku dala berat donje dah biagara dece. Elo dah pinya warama dui me, no? Bali isi zema, no? Wiri Bali lo di dalam dui le. Kudolor mau kudala dah dama dah kama biasa dilu doala, no? Kudolor mau biagara dah dama dah dilu doala. Elo arau jenuru pinya biro biasa ni di dama mesofia belu cung hole le esro, no? Alu yuni jale. Kudala, kudalan, kemen, wibah ganane, di mana di lulu doa ya, no, wibah ganane, kanane, kata dasa, rubane, kama biasina, pihon pihon mana, kudala, kudalan, kudalan itu apa lidi doa ya, agu tuh pihon, kudala, kudalan, kemen, no, wibah ganane, kanane, kata dasa. Rubahnya kamu. Elu soyo ni mah, elu aku biar lu biar, nau biar dah sih biar, show dah lepik de, no? Di time ni mah, aku biar soyo, tadi jarak lor, hai jangku ne, jangku ne ha, tuah belok call elu soro. Cawa, kan lu yurah lepik de tu, sihir nasure sihir degu tuah yurah. Di sihir nasure sihir dega, ayam aku tu sih pilu sih, sih nare. No, sihir day, tuh saya doa sah pun, tuh saya doa mah. Sihir nasulah sihir day gua cina, bicara sihir day tuh saya nampak, ne, kudu sega dah. No, orang awak kena ni ne perbincangan soal ni, orang orang dengan kena ada mah bar, di mana orang kena liwa luna kena liwa, dah garo sihir zaiu, elu doa, no, sihir zaiu, sihir nasulah mula kena ne hobi. Orang soal guna ha, cenderu apa? Kamu ni, kamu ni nak kau mesuain? Atik kamu tu aku kau ni, atik kudu aku tu kamu tu kau balik, no? Dulu yang mau pali aro, sirna, dan beliau, degan eh, teman eh, tentamu dana nisa, ruban eh, kamu abisin abis. Arah suain no, tahasa dah kamu. Kudu webibib, aku tu webibib, biagra sih webibib, sih je dah, panire, sirna sura, sir dega, tu ne dan beliau dah teman, tu ne dupe dua le. Sege, sirdei dia, sejam biru, sirza yoga itu, tuah tahasa dah kama tadi ni, ubat tiba ni tuah, ikhai mahu tuah Yesus pula itu, no, airo di mana soin, airo jono kan lu pula ni, kan dekhu lu mesoin, lengi belok kalle, jodi awde tu boh dekhu tahasa dah kama sura tu bahwa dekhu si dulu, change awi ma, Yesus pula tu bahwa dekhu si, airo kan dekhu lu lai deh, lu lai deh ma. Kaya kamu, si kamu, menolak kamu, kan aku lobby soin. Tu jauh ya, terbawa. Nampi utpal alik. Alaliu, nahlai deh cemana. Terkuaroh, adik biasa bang kai mawe, jauh biri, no. Tahasa dah kama. Di konjaro, acehin cahbiro, acehin cahala le blau di acehin cahala sura. Tui balik menolak jaya, no. Widi cahala le pinai dulu, bawa cahala le pinai. Tercu cahala mian blau cahala soin. Kebawa, adinsi cahbiro mana, cobiro le, sih, no, arah udah nak ni gak kamu kau, no, arah lo, belok kau le, biasa bang utau ye,
ပြဿနာဟိုက်ကံကိုအကြောင်းအနေနဲ့ယူမယ်ဆိုရင်ဒီဟာကအနာဂတ်မှာအကျိုးပေးမယ်လို့ပြောလို့ရတယ်အဲ့ဒါကိုမျက်စိမလဲနဲ့နော်ဟုတ်ပြီနော်ဒါအနာဂတ်မှာအကျိုးပေးကဲကောင်းပြီဒါဆိုရင်ဒါအကြောင်းအနေနဲ့ယူတာကျွန်တော်ဖြစ်လာတဲ့မြတ်ဖြစ်စဉ်တွေရုပ်တွေနဲ့နေကိုအကျိုးတရားအနေနဲ့ယူမယ်ဆိုရင်အတိတ်တုန်းကနာနဲ့ခရိကကံအကျိုးပေးတာမဟုတ်ဘူးလားရှင်းမယ်ထင်ပါတယ်နော်အဲ
ကျင်းချပြီးမှအကျိုးပေးတဲ့နာနဲ့ခရိကကံရယ်အချိန်ချပြီးမှအကျိုးပေးတဲ့နာနဲ့ခရိကကံရယ်နှမျိုးတဘာဝထွက်လာပြီအဲ့တော့မြတ်စွာဘုရားကတော့ကံအကျိုးပေးဖို့ကိုသူကအကျိုးပေးတဲ့တဘာဝအနေနဲ့လီမျိုးထားပြီးတော့ဟောပြီးပါတယ်เนาะဘုရားဘာသာမြန်မာလူမျိုးတွေဖြစ်တဲ့အတွက်ကြားဝူးကြပါလိမ့်မယ်မြတ်စွာဘုရားကံအကျိုးပေးဖို့ကိုเนาะတေဘောဒီဝါရောက်လို့နောက်ဆုံးမရဏဒဏ္ဍာန်ဇောဇုံးငါးချ
ဒီနေ့ကျွန်တော်တို့ဘာဝလေးမျိုးနဲ့ခွဲပြီးတော့ဟောတာလေကြားလို့လည်းမနွားချံဥပမာနဲ့เนาะနွားချံမှာနွားချံပန်ရှာနွားတွေအများကြီးပေါက်ကလေးကလည်းနွားတကောင်ပဲဝင်တာလေเนาะအဲ့လိုဆိုရင်ရှိတဲ့နွားဥမာစကြဝါဆိုနွားအကောင်၄၀လောက်ဝင်လာတယ်ညနေလဲဆောင်ဝင်လာပြီးတော့နောက်ဆုံးခြံတကားပိတ်ခံနေတော့အဲ့ခြံပေါက်ဝမှာနွားကြီးတကောင်ပိတ်ပြီးတော့သူကအဲ့ခြံပေါက်ဝမှာပဲသူကကပ်ပြီးအိတ်အဲ့လိ
အဲ့ဒါကိုကျွန်တော်အဲ့ဒီဘာဝကိုအာသနကံလို့ခေါ်တယ်ကျွန်တော်တို့လေ့လာလို့ရတယ်လို့ပေါ့လေကျွန်တော်တို့အတွေ့အကြုံရအခုကျွန်တော်လည်းနေတဲ့တက်တည်မှုတော့เนาะကျွန်တော်ဒီတဲ့ရွယ်မှာတည်သွားတဲ့အတိအကျွမ်းနေအများကြီးပဲเนาะကိုမိဘဆွေမျိုးသားချင်းတော့မိဆွေတင်ကအဲ့လိုပေါ့เนาะတည်သွားတဲ့ပုံကိုကိုမျက်စိအောင်မှာတည်တာအများကြီးပဲများသွားပြင်းတော့အဲ့ဒီအာသနကံပဲယူပြီးတာများတယ်ဒါမှမဟုတ်တည်ကံနေရင်ဓမ္မမိဆွေတိတ်ရေးကြီးတယ်ဆိုတော့ဒါကိုပြောတာเนาะဘာလို့တေကန်နီးမှာသူကအာသနကံပဲမြောက်သွားပြင်တော့ဝင်ဖြတ်တာများတယ်။ကြောက်ဥပါလိမ့်မယ်နော်မြန်မာနိုင်ငံတမိုင်းမှာနော်လူပညာရှိပေါ့။လေဒီဆရာတော်ကြီးပဇင်းဘောပဇင်းဘောကတော့တောင်းမှာသွားပြီးသူ့ကိုသွားပြီးတော့ဒီပါဠိတို့အဘိဓမ္မာတို့သွားသင်ရတယ်။ရောတွင်းဥဖို့လိုက်ကြောက်ဥလိမ့်မယ်နော်။ရောတွင်းဥဖို့လိုက်နောက်ဆုံးအချိန်မှာသူဘာလုပ်လဲဆိုတော့သူ့ရဲ့ရွာတငယ်ချင်းကိုခေါ်ပြီးတော့သူ့မိသားစုကသူ့ခန်းထဲပေးမဝင်တော့နော်နောက်ဆုံးသူတည်တော့မယ်ဆိုတာတည်တော့တလလောက်မှာသူတကယ်ရငေရပေါင်းတဲ့တကယ်ရတရားကြောင်းလေးပါလေပြောပြောပြီးတော့ဘာလို့လဲဆိုတော့သူတေကန်နီးမှာသူတကယ်ချင်းမာသရိပဌာနာသူနော်ရွတ်ပြီးတော့ရွတ်ခိုင်းပြီးတော့နာပြီးတော့သူတည်သွားတယ်လို့ပြောတယ်ဒါအလွန်ပညာကြီးရဲ့ပုဂ္ဂိုလ်လေဒီဆရာတော်ကြီးကတော့ကြားဘူးတာကတော့ပဋ္ဌာန်းပဲနော်ပဋ္ဌာန်းပညာဝါရသူစဉ်တစ်ပါးကိုရွတ်ခိုင်းပြီးတော့ပဋ္ဌာန်းပညာဝါရကိုနာပြီးတော့ခန္ဓာဝင်ချသွားတယ်လို့ကြားဘူးတယ်အဲ့တော့ဒီတကယ်ကိုနော်ဒီပညာရှိကြီးတွေပေါ့လေသူတို့ကတော့သူတို့ရဲ့နောက်ဆုံးအာသနကောင်သူတို့ကြိုက်တယ်လို့စီမံသွားတာပဲနော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်တေဖို့ဒီဘွားရောက်ရင်အကျိုးပေးနိုင်တဲ့ကံကအခုနတဘာဝ၄မျိုးပေါ့နော်၄မျိုးမှာအခုနကျွန်တော်အခုနဟိုခြံတကားဘွားမှာပေါ့မှာကတ်ပြီးအိတ်တဲ့နွားနဲ့ဥပမာပေးမယ်ဆိုရင်ဒီကံကြီးမှာကတ်ပြီးတော့ဖြတ်လာတဲ့အခုနပြောတဲ့အာသနကံအကျိုးပေးတာပေါ့နော်အကယ်၍အဲ့အာသနကံမရှိဘူးဆိုရင်ပုံမှန်အဖြစ်ပေါ့နော်ကထားပါတော့အနမ်းမှာတီတော့ကိုကတီတော့မယ်ကိုတန်းမှာဘာမှအတန်အားဖြင့်ရောနော်အတန်အာယုံနတ်အာယုံဘာမှနော်အနှောက်ရှက်အထီတွေအာယုံနှောက်ရှက်မရှိဘူးဆိုရင်သူတီတော့မယ်ဆိုရင်မဆူကြပါဆိုအေးရဖျားကနော်လာနဲ့ချီပြီးမကြမ်းပါဘူးတီတော့မယ်ဆိုရင်သူငင်းချင်းချမ်းချမ်းတီရမယ်ငင်းချမ်းဆိုတော့ပတ်ဝန်းကျင်နှောက်ရှက်မရှိဘဲတီမယ်ဆိုရင်တော့အာစိနကံဆိုတဲ့တဘာဝအကျိုးပေးဖို့များအာစိနကံဆိုတော့ခုနနွားချန်ထဲမှာခြံပေါ်ဝါနံမှာကတ်ပြီးတော့အိတ်တဲ့နွားမရှိရင်အဲ့ဒီနွားတွေနွားတွေရဲ့တဘာဝအရာသူကအရင်ထွက်တဲ့နွားကအရင်ထွက်လာတာခေါင်းဆောင်ပြီးရှေ့နော်အရင်ဆုံးထွက်လာတဲ့အလေချင်းရှိတဲ့နွားကအရင်ဆုံးထွက်လာတာပဲအဲ့ဒါကိုပဲအာစိနကံလို့ပြောတာနော်အကယ်၍ခြံပေါ်ဝါမှာလည်းကတ်အိတ်တဲ့နွားလည်းမရှိဘူးပုံမှန်ထွက်တဲ့နွားလည်းမရှိဘူးဆိုရင်တော့နောက်တစ်နေ့ခြံတကားဖွဲ့ရင်ထွက်ချင်တဲ့နွားထွက်လာမှာအဲ့ဒါကိုကတ္တတာကံလို့နော်ခေါ်တာရမယ်နော်အကံရဲ့အကျိုးပေးတဲ့တဘာဝကိုမြတ်စွာဘုရားဒီသုံးမျိုးနဲ့သူဟောပါတယ်နော်ကဲကောင်းပါပြီနောက်တစ်ခုကတော့ကံရဲ့ဘယ်လိုခေါ်လဲအကျိုးပေးတဲ့ကုဏအစီအစဉ်ပေါ့နော်အခုကံအကျိုးပေးတဲ့အချိန်ကိုကြတော့ဘယ်လိုဟောလဲဆိုတော့ကြားဘူးလိမ့်မယ်ကျွန်တော်တို့ဒီမှာဝိပဿနာမရှိလို့ဝိပဿနာရှိရင်ပဲဖြစ်ဖြစ်မရှိရင်ပဲဖြစ်ဖြစ်ကုသိုလ်ဆိုဒီမှာသုတ္တမြောက်ဇောမှာကုသိုလ်အကုသိုလ်ကိုကြတာမဟုတ်လားကုသိုလ်ဇောဖြစ်မယ်အကုသိုလ်ဇောဖြစ်မယ်ဇောခုနှစ်ကြိမ်ဇောပါပြီဟုတ်ပြီပထမဇောကိုတော့ဒီ
လက်တွေ့ဘဝမှာတေချာဘောအကျိုးပေးတာဖြစ်တဲ့အတွက်ဒုဋ္ဌဓမ္မဝီရိယကံလို့ခေါ်တယ်เนาะတက္ကအကျိုးပေးတဲ့အချိန်ကိုမြတ်စွာဘုရားဟောပါတယ်တတ္တမဇောကြတော့သူကသူအကျိုးပေးနိုင်တဲ့အချိန်ကဥပပစ္စဝေနိယကံကဲ့ရဲ့ဘဝမှာဒီဘဝသေးလို့ပြီးသူတရားဘဝကျန်တဲ့အလေဆုံးအားချက်ကတော့အပရာပရိယကံဆိုတာဟာသူအရေးလို့လိုက်ပြီးတော့เนาะ ဟိုမှာဖြစ်မချင်းတန်တရားကမထွက်မချင်းတနည်းပြောရင်အနုပါရိဒေသနေပါနော်ခန္ဓာကျွင်းရှင်နေပါမပြုတ်မချင်းသူကတော့အရေးလိုလိုက်ပါဘူးတနည်းအားတောင်လို့တမိတယောက်မေးလိုက်တယ်ဘယ်လိုခေါ်လဲကံတွေကဘာလို့ဒီကဝိပဿနာအားထုတ်လို့နော်ယဟနာဖြစ်တာတော့ကံတွေဘာလို့မပြောက်လိုက်သူမေးတယ်ဒါအဲ့ဒါအပရာပရိယကံပဲနော်သူကအစစ်စစ်ဒီသောတာပတ္တိမေကိုမျက်မှောက်ပြုလိုက်တာနဲ့အပယ်လေးဝင်ကြတဲ့ကံမျိုးစီကိုသူက
ဘလောက်ဒီလိုက်လဲသိပါတယ်เนาะမြတ်စွာဘုရားပြိနိဗ္ဗာန်ပြုကံဒီအထိကျူပေးတာရှင်မောက်ကံမောက်လံဤပြိနိဗ္ဗာန်ပြုသည့်အထိဒီကံလိုက်လာနောက်တော့ကဟိုဟာလေရှင်သာရိပုတ္တရာကြီးဒါပဲလေသူလဲကျွန်တော်ထင်ပါတယ်ရှင်သာရိပုတ္တရာကြီးကအစာရင်သွေးကြောပေါက်ပြီးတော့เนาะအဲပြိနိဗ္ဗာန်ပြုရတာပဲအဲ့တော့ဒါတွေကသူတို့အကြောင်းနေရှိတယ်เนาะအကြောင်းနေနောက်ခံအကြောင်းနေရှိတယ်အဲ့တော့ကထားတော့အလေဆုံး၅ချက်ကတော့အပရာပရိယကံတန်တရားလုံးအရေးလိုလိုက်ပါလိမ့်မယ်။ကဲလို့ဆိုမေးစရာရှိတယ်။ပရမဇောမှာလှုပ်ထားတဲ့ပရမဇောရဲ့အရှိန်အဟုန်ကြောင့်ဖြစ်သွားတဲ့ကံဒီဒီဘဝအကျိုးဒိဋ္ဌဓမ္မဒီဘဝမှာကျူးပေးမယ်လို့ပြောတယ်။ဒါဆိုရင် तू ကဒုတိယဘဝကျရင် तू ကအကျိုးမပေးနိုင်ဘူးလားလို့မေးစရာရှိတယ်။မပေးတော့ဘူး။အဲဒါကြောင့်မို့သူ့ကိုပရမဇောဒီဒုတိယဘဝအတွက်ပြောမယ်ဆိုရင် तू ကဟောတိကံ။ဟောဒီတတမဇောတတိယဘဝအတွက် तू လည်းဟောတိကံ။အဲ့ဒါလေးတို့နားလည်ပြီးရင်ကံအကျိုးပေးတဲ့အချိန်သဘောကိုနားလည်ပါလိမ့်မယ်နော်နောက်တော့ကံမျိုးစားကံမျိုးစားဆိုတာကကံကဘယ်လိုကျေစုပြုလဲဆိုတဲ့နော်ကျေစုပြုပုံမျိုးနည်းကိုမြတ်စွာဘုရားဒါလည်း၃မျိုးထားပြီးဟောတယ်နော်နံပါတ်၁ကဒီဟာပေါ့နော်အကျိုးဝိဘက်ဝိဘက်ကိုဖြစ်ပေါ်စေတဲ့ကံရဲ့တဘာဝကိုတော့မြတ်စွာဘုရားဘယ်လိုနာမည်ပေးလဲဆိုတော့ဇနက်ကကံလို့နာမည်ပေးပါတယ်နော်ဇနက်ကကံတော့အကျိုးဖြစ်ပေါ်စေတာအကျိုးဖြစ်ပြီးတော့ဆက်လက်ပြီးတော့ထောက်ပံ့တဲ့ကံကြတော့ဥပတ္ထမကကံလို့နော်ဒီလိုမြတ်စွာဘုရားဟောပါတယ်အနောက်တစ်ခုကတော့အဲ့ဒီအကျိုးပေးကံနော်အကျိုးပေးတဲ့ဝိဘက်တဘာဝနော်ကံရဲ့အကျိုးဖြစ်နေစဉ်တွင်းမှာပဲဒီခါလေးကြတော့ကြံတဲ့ကံကြီးကရုပ်တရက်ဖြတ်ပြီးဝင်လာတတ်တယ်အဲ့ဒါကိုတော့ဘယ်လိုခေါ်လဲကျွန်တော်တို့ဥပ္ပိဩပ္ပစေတကဩပ္ပစေတကကံလို့ခေါ်ချို့လို့တောင်းနေရင်လည်းရုပ်တရက်တခါလဲစိုက်ကယ်တက်ပြီးတည်သွားတော့လို့ဆိုတော့ဒါကခုနပြောတဲ့ဥပ္ပစေတကကံသူ့ရဲ့တာမန်ကံကလူဖြစ်တယ်လူသက်တမ်းလျောက်သူနေရမယ်ဆိုတော့ခုနဥပ္ပစေတကကံဝင်ဖြတ်လိုက်တဲ့အခါကျတော့နော်သူခင်ဗျာဟိုဟိုတေးချင်းစိတ်မစိတ်ရောက်ခင်မှာသူတည်ရတယ်အဲ့တော့ကံရဲ့ဒါကဟိုအကျိုးပေးတဲ့ပုံစံတွေပေါ့နော်ကဲအဲ့လိုဆိုရင်ဒီကျွန်တော်တို့ကံမစတုတ်ကရဲ့သဘောတရားကိုနားလည်ထားလို့ရှိရင်ကျွန်တော်တို့ကံကျိုးပေးပုံကိုကျွန်တော်တို့ဆက်ပြီးတွားကြည့်အောင်နော်အဲ့တော့ခုနကကျွန်တော်ပြောထားတယ်ပြစ္ဆုတ်ံကံမဝါဒီဆိုတော့သူကအတိတ်ကံကိုသူကပယ်လိုက်တာအတိတ်ကံမလိုဘူးလို့နော်ပြစ္ဆုတ်ံကံအာကိုအခုလုံးမကူစားရမှာဒါမျိုးတွေပြောကြတယ်နော်တချို့ကအာကိုလုံးမကူစားရတော့ကွာမင်းဘာမှမလုပ်ရင်ဘာမှဖြစ်လာမှာမဟုတ်ဘူးလို့ပြောတာကြတော့ဒါလည်းကံတစ်ချမ်းပဲပဲဘာလို့လဲဆိုတော့ तू ပြစ္ဆုတ်ံကံကိုပဲ तू highlight လုပ်တာဒီအတိတ်ကံကို तू ပယ်လိုက်တာမဟုတ်ဘူးလားနော်ထားပါတော့အခုပြည့်စုံဟန်ကျွန်တော်တို့ဒီမှာအခုကျွန်တော်တို့ဖြစ်နေတဲ့ယုတ်ဒီနန်နေကျွန်တော်ဘဝလူဘဝရတာလေဟောဘယ်လိုခေါ်လဲဆိုတော့ငါတို့လူဘဝမှာငါလွတ်ရင်ငါရမယ်ဆိုတဲ့စကားဒါတကယ်တော့ဗုဒ္ဓဘာသာမဟုတ်ဘူးလို့ပြောလို့ရပါတယ်သတိထားပါနော် तू ကတော့ကံတချမ်းပဲပဲပြည့်စုံဟန်ကံမဝါဒီနောက်တစ်မျိုးကြတော့ငါကံရှိနေရမှာပဲကွာဘာမှမလုပ်ဘဲနဲ့အတိတ်ကံကိုပဲမျှော်ပြီးတော့ဒီတိုင်းပဲတော့ထီထိုးတဲ့လူတွေကဒါပဲမဟုတ်လားအတီဘောင်းဘာလို့မညာလို့မအမှန်တော့ဒါရှင်းပြောသူအတိတ်ကံတခုတည်းဝဲသူမျော်ကိုးနေတာမဟုတ်လားဒါလည်းကံတချမ်းပဲเนาะအဲ့လိုဆိုရင်ကျွန်တော်တို့သဘောပေါက်ရမှာကเนาะကံရဲ့သဘောကိုနားလည်လို့ရှိရင်အတိတ်ကံနဲ့ပြုစုကံမှာဘယ်ကံဘူအရေးကြီးတယ်လို့ပြောလို့ရလားပြုစုကံအရေးကြီးတယ်အရေးကြီးတာမှန်တယ်လို့ဒါပေမဲ့အတိတ်ကံပယ်လို့မရဘူးဒါကိုပြောချင်တာဟုတ်လားတုတ်တန်တွေထဲမှာနာမည်ကြီးတဲ့တုတ်တန်ရှိပါတယ်မြတ်စွာဘုရားတစ်ချိန်မှာเนาะဘုရားလောင်းဒီသာဗံဘုရားဆရာကြီးဖြစ်ပါတယ်ညီတော်အနန္တလောင်းอ่ะเนาะ
tu dobe phe do li di da ba mo ga phaya lo di da ba mo ga sia yi ya tu lakkhana wi ni cha u de no lakkhana de phe gan ga jwan ne yiro ananda tu dobe lakkhana ji lo tala twin ti lo me da a lo name ji de tou dan lu rai cha u da no ai lo so lo tu ti yin le tu mi da su shi ma bian ti ba si so pi lo ဟောပါပြည့်ရနေပြန်လို့လဲတကယ်တပည့်မင်းမခွတ်တလာပြီးလဲမယ်ကွာမင်းပြီးမှပြန်လာခဲ့ဆိုတော့တလာပြည့်တော့မှပြန်လာခဲ့ဆိုတော့တလာပြည့်တော့ဖျားလုံးကြည်ထားတဲ့လက္ခဏာအရာဆိုရင် तू တေချာဘောတလာအတွင်းမှာသေပါဒါပေမဲ့တလာပြည့်တော့ပြန်လာတော့ဖျားလုံးမျက်စိလေဟာအဲ့တော့အံ့ဩတာပေါ့နော် तू မေရင်ရဲ့ဟိုဟာကြီးကိုပဲလွတ်ပြရမယ်ပုံစံမျိုးဆိုတော့ဖျားလုံးတော့မေးတယ်ဒီတော့ဘောကဆရာကြီးမေးဒီကနေပြန်သွားပြီးတာပြန်လာသည့်အထိဘာလို့လဲငါ့ကိုပြောပြဆိုတော့ကြားဘူးတယ်နော်လမ်းမှာညောင်ထောက်တယ်စသဖြင့်ဟိုရှေ့ကြီးကညောင်ထောက်တယ်ဆိုတော့ရှေ့ကြီးတော့မူတယ်မရှိဘူးလေခီးသွားတယ်အသိရာသူလိုပြင်းဒီညောင်မင်းလေးအောက်မှာဝင်ပြီးတော့နားကြရတယ်နော်ပြည်စည်းလဲနော်တရားပြက်နေတဲ့တရားကြီးတွမ်းလာရင်လည်းနော်ဒီတရားဘောကဖြတ်တယ် तू စေတနာမှန်တယ်လို့ तू အသက်ရှည်အောင်လုပ်တာမဟုတ်ပါဘူးနော် तू စေတနာမှန်တဲ့တရားတွေ तू ပြင်ပေးတယ်နော် तू ရွာရောက်တော့လဲရွာကျောင်းမှရှိတယ်ဘုန်းကျောင်းမှရှိတယ်ကံအဟောင်းတွေပါလေဆယ်ပြီးတယ်ဇီဒီတွေပါလေ तू ထိုးရွယ်တုတ်ပေးမှာပေါ့နော်အဲ့ဒီကံတွေကြောင့်မလို့အဲ့ဒီကံတွေကအခုနသူ့ရဲ့ဥပ္ပစ္စေတကကံနော်သူ့အသက်ကိုဖျက်မဲ့ကံအောင်သူကအဟောတိကံဖျောင်းလုပ်လိုက်တယ်နော်အဲ့ဒါလေးအကုန်သိပါတယ်ဗုဒ္ဓဘာသာတွေအဲ့ဗုဒ္ဓဘာသာတွေကသိပြီးတော့နော်ကျွန်တော်တို့မြန်မာလူမျိုးတွေက apply လုပ်တာသိတော်တယ်လက်တွေ့သုံးချသူစုံတယောက်ကျွန်တော်တွေ့ဦးတယ်ငငယ်တော့ကျွန်တော်ရွာထဲမှာဇုံတယောက်သေတော့သေကောင်ပေါင်းလဲဖြစ်ပြီးဆိုတော့ဟဲ့တော့ရေတရားသွားချေဆိုဘာလို့လဲသိလားတရားသွားဆောက်တယ်ဘယ်လိုဆောက်လဲဆိုဝါးလေးတွေတလောက်လောက်လေးလူရက်ပြီးတော့တရားပုံစံရက်ပြီးသွားချတယ်နော်ရှော့ရင်လေးဟဲ့ညောင်သွားတော့ညောင်သွားတော့ထောက်ပါလေဘယ်လိုထောက်လဲဆိုဝလုံးသေးသေးလေးနဲ့နော်ညောင်ကိုင်းလေးကိုသွားပြီးတော့တွေ့ဟိုဂျုံနဲ့ထောက်ပြီလားထောက်ပြီအဲ့ဒါမြန်မာလူမျိုးပဲနော်မြန်မာလူမျိုးက apply လုပ်တာတော့တကယ်တော်တယ်ကျွန်တော်ဒါဟိုပါနော်ရီးဖို့လည်းကောင်းပါလေကျွန်တော်ခန့်ငယ်တော့ဟဲ့ကောင်းတော့နွေရသည်ဆိုမိဝေကာဝေးရန်ကုန်မှာဟာမိကြိတ်မိကက်သေးဆောင်းရမယ်ဆိုအကုန်လုံးလိုက်អော်လို့ရှင်အကုန်ဆောင်းတယ်เนาะစီကန်းတော့လိုက်လာတယ်ဒီလားဘလို့လိုက်လာလဲသေးဆောင်းဆိုရင်ပလတ်စတစ်တွေကိုသေးလေးနည်းနည်းထည့်လို့ရှိမှချင်เนาะဒါတော့မိကြိတ်မိကက်ဟုတ်တော့ဘောတော့တံပြားလေးကိုနုစုတံပြားလေးဖြတ်ပြီးတော့အဲ့ဒါလေးထောင်းတာအဲ့လိုเนาะအဲ့တော့အဓိကစေတနာမှန်ဖို့အရေးကြီးပါเนาะကဲကောင်းပါပြီအဲ့လိုဆိုရင်ကံရဲ့အကျိုးပေးထင်တာမြင်တာလို့ကျွန်တော်တခုပြောခြင်းပါတယ်အဲ့တော့ကျွန်တော်တို့ဂဏန်းနေနဲ့ပြောမယ်ဆိုရင်တော့เนาะကုသိုလ်အကုသိုလ်အကျိုးပေးကုသိုလ်အကုသိုလ်ဆိုတာအခုကျွန်တော်တို့เนาะငွေကြေးနေနဲ့ဂဏန်းနေနဲ့ပြောမယ်ဆိုရင်ကိုကအခုကံတခုအကျိုးပေးဖို့အချိန်စရောက်ပြီဆိုရင် तू ပေးလာမဲ့เนาะအချက်၄ချက်ပြည့်စုံရပါတယ်အဲ့ဒါလည်းတော်တော်ရေးကြည့်တယ်ကံတခုเนาะ activate ပေါ့เนาะကံတခုအလုပ်လုပ်ဖို့အတွက်ကအချက်၄ချက်ဆိုရတယ်အဲ့ဒါပါလဲဆိုတော့ကံအဲကာလလည်းစရောရပါတယ်နောက်ပြီးတော့ဂရိအဲနော်ဂရိနော်ဂရိဆိုတော့ဟိုပေးတဲ့စကလုံးဂရိပြောတာမဟုတ်ရောက်တဲ့ဟိုဟာပေါ့ဂရိကိုပြောတာလူဂရိလားစသဖြင့်ပေါ့နော်ဂရိနောက်တစ်ခုကဥပတိပုံစံပေါ့နော်နောက်တစ်ခုကတော့ပယောကဒီပယောကဟိုအောက်လန်းဆရာတွေပြောတော့ပယောကမဟုတ်ဘူးနော်အာထုံမှုကိုပြောတာနော်အဲ့ဒီ၄ချက်နဲ့ပြည့်စုံလို့ရှိရင်ကံတစ်ခုအကျိုးပေးပါနော်ကာလာလည်းစီအောင်မယ်ဂရီလည်းကြိုက်မယ်ဥပ္ပရီလည်းကြိုက်မယ်ပြောကားရအကျိုးပြီနော်ဒါနဲ့ပတ်သက်လို့ကျွန်တော်အဲ့မှာဒါအလွန်ကောင်းတဲ့ဒါဥပမာလေးပါနော်ရန်ကုန်မှာရှိတဲ့ကျွန်တော်နေတဲ့အိတ်တိုက်ခန်းလေးမှာကျွန်တော်နဲ့အိတ်တိုက်ခန်းမှာကျွန်တော်တို့အဆောင်ထားတယ်ကျွန်တော်ရဲ့တူလေးပေါ့ဒီကလေးကသူကစာမတက်ရှာဘူးနော်သူကပင်ပင်ပန်းပန်းလှုပ်ပြီးတော့သူကဘာဝါဒနာပါလဲဆိုတော့ပြိုင်ဆက်ဘင်းဝယ်တာဝါဒနာပါလဲဒါလွန်ခဲ့တဲ့18နှစ်လောက်ကဖြစ်ပြပြအဲ့တော့ဒီကလေးကိုလည်းကျွန်တော်ကကံကံရဲ့အကျိုးပေးဖို့နေသူပြောထားတယ်တရားလဲထိုင်ခိုင်းတယ်အတည့်ရကြတော့ဖြစ်ကျင်တော့သူ့ပြန်ဆက်ပေးရကျွန်တော်ဒီမှာတိန်းကြီးကြီးပေးရအောင်ပေါ့တယ်နော်သူကတနေ့သူခင်ဗျာပညာမတတ်တော့ပြင်ပြန်ပန်းပန်းရှာပြီးရတဲ့ပတ်စံလေးနဲ့ချစ်ချုပ်ပြီးဝယ်တာအသူပြန်ဆက်ပေးကြီးပျောက်သွားတယ်ကျွန်တော်တို့ကသုံးလွာမှနေတာပေါ့နော်သူကလည်းနည်းနည်းဟိုဘယ်လိုခေါ်လဲခလီကားတော့အများတော့သုံးတဲ့ခလီကားပါပေါ့သူကအဲ့ဒါအပြင်ဘက်မှာထွက်ပြီးတော့တော့ခတ်ထားတယ်သုံးလွာနောက်နေ့မနေ့ကျတော့မရှိတော့ဒီလိုသူဒီဆဘင်းကိုသူအလုံးမျက်နိုးတယ်ဆိုတာသိအဲ့ဒါကျွန်တော်ကသတင်းကြတော့မင်းဆဘင်းပြိုင်ဆဘင်းခိုးကန်တယ်ဆိုတာဟုတ်လားလို့သူ့ကိုမေးတော့ဟုတ်တယ်ဘူးလေတဲ့အဲ့ဒါသူ့ကိုကျွန်တော်ရုပ်တဲ့ကောင်းပြီလေကောင်းပြီအဲ့ဆဘင်းခိုးကန်ကတော့သူဘလောက်ဒီဆဘင်းကိုမျက်နိုးတယ်ဆိုတာလည်းသိတယ်မင်းစိတ်ထဲမှာဘလို့နေလဲလို့ဆိုတော့
ဦးလေးရဲ့ကျွန်တော်ဖြေတာပါတယ်တဲ့ဦးလေးကျွန်တော်ပြောထားတယ်တဲ့စုံမှန်ထားတယ်အတိုင်းပဲเนาะကျွန်တော်အရင်ဘွားကတော့သူ့ဆက်ဘင်းကိုသူမြတ်ဆက်ဘင်းနေခိုးခဲ့လို့ကျွန်တော်ဒီကံအကျိုးပေးတာပေါ့ကျွန်တော်ဖြေပါတယ်အေးဟုတ်တော့ဟုတ်တယ်ပေါ့ဒါပေမဲ့မပြည့်စုံဘူးเนาะအဲ့တော့ကံတစ်ခုကျိုးဆက်ဘင်းပြောတယ်ဆိုတာကံကျိုးပေးတာပေါ့เนาะအတိတ်အကုသို့ကံကျိုးပေးတာပေါ့ဒါလ
သူဖနှက်ရှာတော့မတွေ့တော့မတွေ့တော့ចောင်းသားထားអော်ဘုန်းကြီးဘုန်းကြီးဖနှက်ကြီးပြောက်ဝါကြီးခိုးဝါကြီးမရှိတော့ဆိုဟဲ့អော်ចောင်းသားတိုးတိုးပြောငါရှက်တယ်လို့ပြောတယ်เนาะအဲ့ဒါနဲ့ရွာចောင်းပြန်လို့ဘုန်းကြီးတပည့်တော်ဘာလို့ရှက်တယ်လို့ပြောတာလဲတိုးတိုးပြောလို့ပြောတာလားမင်းအဲ့လိုလိုက်អော်ရင်အရင်ဘွားကငါဖနှက်သကူးမန်းလူတွေទីကုန်မှာပေါ့လို့ပြောတယ်เนาะအဲ့တော့ပြောကျင်တာဒီလောက်ရှည်လျားတဲ့တန်တရားမှာကျွန်တော်တို့တွေဖနှက်ကောဖနှက်တကူးလည်းဖြစ်ခဲ့မှာပဲเนาะအဲ့ဒါမဲ့ဒါကျွန်တော်မရှက်မကြောက်ဝင်ခိုင်းကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်း30လောက်ကဘူတုံဘုရားပြည်တော်ပြန်တဲ့ဆုံးမှာကျွန်တော်တရားသွားထိုင်လို့ရှိရင်အများနဲ့ကျွန်တော်ဖဏပဲပြောက်သူများဖဏနေအများကြီးတယ်ကျွန်တော်ဖဏပဲပြောက်ကျွန်တော်ကဒီလောက်တော့ငါဖဏပဲပြောက်လာတာငါဖဏကခိုးချင်စရာကောင်းလို့ဖြစ်မှာပေါ့ဆိုခက်နွန်းနွန်းဖဏကိုကျွန်တော်စီးသွားတယ်ကျွန်တော်ဖဏပဲပြောက်အဲ့တော့ကျွန်တော်သိတဲ့ဝန်ပေါ့တော့တရားထိုင်တော့လက်ဆက်တော့ငါတန်တရားတော့ဖဏတကူဘွားတွေအများကြီးလုခဲ့နော်မဟုတ်တာအကြောင်းအကျိုးပဲဟုတ်လားအဲ့တော့ကျွန်တော်အဲ့ခလေးကိုကျွန်တော်ပြောပြတယ်မင်းဆက်ပြီးပြောဖို့အတွက်ကကာလဂရိဥဒိပြောကမှာမင်းပြောကလာမင်းထိမ့်နိုင်လို့ရှိရင်မင်းဆက်ပြီးမပြောဘူးဆိုလိုတာအပြင်မှာဘာလို့တော့ခါမှာရောကို့တိုက်ခန်းထဲမှာထည့်ပြီးတော့တော့ခါရင် तू အားထုတ်တဲ့ပြောကဒီကံကျိုးပြဖို့အပေါ်က၃ချက်ကာလဂရိဥဒိ၃ချက်ပြည့်စုံတော့လေပြောကမပြည့်စုံတဲ့အတွက်ဒီကံဟာအကျိုးပြလို့ရမှာအခုတော့မပြောက်သေးဘူးเนาะနောက်ဘယ်ဘွားမှပြောက်တာတော့မသိဘူးဒါပေမဲ့လက်တော်လုံးမပြောက်တာတော့တည်ကြတယ်ဒါမှမဟုတ်ဒီ၄ချက်ကတည်အရေးကြီးတယ်เนาะကာလရဲ့ဂရိရဲ့ဂရိဆိုတာတော့ကိုရောက်ရဂရိပေါ့เนาะဥရိကတော့ရောက်တဲ့ဂရိကျွန်တော်တို့ကလူဂရိရောက်တယ်ဒါပေမဲ့လူဂရိမှာခွေးဖြစ်နေတဲ့သဘောတွေရောမရှိဘူးလားရှိတယ်เนาะသူ့ရဲ့ဥရိမတူဘူးပေါ့เนาะလူဘုံလူဂရိခွေးဥပ္ပရိเนาะနောက်ပြီးတော့လူဥပ္ပရိစသဖြင့်နွားဥပ္ပရိဒီလိုလဲကွာသေးတာပေါ့เนาะသူကားလို့ဆိုတာသူ့ရဲ့ကံအကျိုးပေးပါတော့ဒီ၄ချက်စုံမှာကျိုးပေးပါရမယ်နော်ကဲကောင်းပြီကျွန်တော်တို့ကံတစ်ခုကျိုးပေးတော့မယ်အတိတ်တော့ကျွန်တော်တို့လုပ်ခဲ့တဲ့ကုသိုလ်ကံနော်ဆိုကြပါစို့ငွေကြီးနဲ့ပဲပြောအောင်ကာလဂတိဥပ္ပိ၄ပါးစုံပြီကျွန်တော်တို့၁၀သိန်းမလွဲမသွေကျွန်တော်တို့ရတော့မယ်နော်ပတ်သက်၁၀သိန်းရတော့ဒါပေမဲ့အခုပြည့်စုံပံမှာကျွန်တော်ကအကုသိုလ်တွေများတယ်လှုပ်တဲ့လှုပ်တွေကအကုသိုလ်တွေပဲဆိုရင်အဲ့ဒီ၁၀သိန်းက၁၀သိန်းပြည့်သွားမရတော့၅သိန်းနဲ့လဲချင်းချင်းချင်းကြီးတော့တသိန်းလည်းဖြစ်ရင်ဖြစ်တော့ပြောလို့မရောเนาะပြောမြန်နေနဲ့ပြောမယ်ဆိုရင်အခုလက်တော်တော့ကာလဂရိဥပ္ပိပြောက၄ပါးစုံနေပြီကျွန်တော်အိမ်ထဲကနေငွေ၁၀သိန်းထွက်တော့မယ်အခုတို့ကြိုးပြီးပြီပြောက်ခိုးခိုးခံရတာဖြစ်ရင်ဖြစ်မယ်အလိခံရတာဖြစ်မယ်ပြောက်ပြောက်ကြပြောက်တာလည်းဖြစ်ရင်ဖြစ်နေတယ်ဒါမှမဟုတ်လည်းဒါကရန်သူရန်မျိုး၅ပါးနှိမ့်ဆက်လို့เนาะเนาะဆုံးရှုံးရတော့ကာလဂရိဥပ္ပိပြောက၄ပါးစုံနေဒါပေမဲ့အခုလုံနေတာလည်းအကုသိုလ်လို့ပဲလုံးမယ်ဆိုရင်တော့70 plus 15 day နဲ့ဖြစ်ပြန်မယ်เนาะကံရဲ့တဘောကအဲ့ဒါအဲ့တော့ပြည့်စုံမကံက तू မကောင်းတဲ့အတွက်အနှုတ်အနှုတ်ချင်းပေါင်းသွားတာဒီလိုမဟုတ်လားเนาะအပေါင်းပေါင်းရင်လည်းဒီတိုင်းပဲပေါင်းပါပဲအပေါင်းတဲ့နှုတ်ဆိုရင်ခြေတော့မှာပေါ့ဒါပဲဟုတ်လားကဲဝေးခုနပြောသလိုပေါ့အသက်တော်သေတော့မယ်ဟာဒါပေမဲ့ပြည့်စုံပံမှာ तू ကတရားဆော့တယ်နောက်ပြီးတော့ညုံထောက်တယ်စသဖြင့်เนาะရီကန်နေဆယ်တယ်ဆိုတော့ကုသိုလ်ကဝင်လဲကားလိုက်ရောပြည့်စုံပံကားကားလိုက်တော့အသက်တော်မှာအသက်ဘီရတော်မှာလွတ်သွားတာနော်အဲ့လိုရှိပါတယ်အဲ့ဒါကံရဲ့သဘောပါပဲဒါမှမဟုတ်ကံတချမ်းပဲမဖြစ်ပါစေနဲ့နော်ဘုရားဘာသာတွေဒီကံကံရဲ့အကျိုးကိုနားလဲတယ်ဆိုတာကံတစ်ခုကိုလုတ်ပြီဆိုတာနဲ့အဲ့ကံဒီပြည့်စုံပံမှာလည်းအကျိုးပေးတယ်လို့အနာဂတ်မှာလည်းသူကအကျိုးပေးတော့အဲ့တော့အကျိုးပေးတစ်ခုပေါ့နော်ဝိဘက်ကံရဲ့အကျိုးပေးတာကိုကျွန်တော်ကဝိဘကဓမ္မလို့ခေါ်တာပေါ့နော်နော်ဝိဘကဓမ္မဝိဘကဓမ္မဆိုရင်ကံရဲ့အကျိုးပေးအခုဓမ္မဆိုရင်ကျွန်တော်ဟုတ်ပြီမှာကျွန်တော်အာဟုဒွာရတိုက်တိုင်းဒီမှာကြည့်ပါနော်အာဟုဒွာရပြည့်စုံပါမှာအာဟုဒွာရတိုက်တိုင်းဟောဒီနော်ဒုတိယမြောက်အကွက်မှာပြည့်စုံပံအကျိုးချက်၅ပါးဆိုတော့ဒုက္ခသစ္စာခန္ဓာ၅ပါးကအဲ့ဒီမှာနာမ်ခန္ဓာ၄ပါးအဲ့ဒါဝိပါကဓမ္မပဲအကျိုးဓမ္မပဲအဲ့ဒီဝိပါကဓမ္မဘာကြောင့်ပေါ်လဲဆိုရင်ဒီမှာပေါ်တာသတိထားပါနော်ခန္ဓာ၅ပါးပေါ်ပါတယ်ဝိဘက်နာမ်ခန္ဓာ၄ပါးရဲ့နောက်ပြီးတော့ရူပက္ခန္ဓာ၃ပါးရူပက္ခန္ဓာကတော့ကျွန်တော်တို့ကဒီမှာကြည့်
ဆေးရုပ်တိုက်လို့ရှိရင်တလာရနာစက္ခာယရနာဟုတ်တယ်မလားစက္ခာယရနာနဲ့အာလို့ရုပ်ပေါင်းကိုစုပြီးတော့ယူဘက်ခန္ဓာဖွဲ့တာအဲ့ဒါကကံကြောင့်ဖြစ်တဲ့ယုတ်မဟုတ်ဘူးလားအဲ့လိုဆိုရင်ကျွန်တော်ခဏခဏယူတဲ့ပါဠိရှိပါတယ်နော်ကုသလံကမ္မဝိပါကတပကရုကနေတရားပြည့်စင်တာပြည့်စုံဟုတ်တယ်နော်မျက်စိလေးပေါ်ပါလိမ့်မယ်နာနဲ့ခဏိကကုသလားဟုတ်လားကျွန်တော်တို့အတွက်ကျွန်တော်တို့ ပရိသတ်ဥပါဒ်ဆိုဒီမှာပုညာဝိသင်္ခါရအတိတ်တော်ကလောက်ခဲ့တာဒါနာမှုသီလမှုပို့တရင်မှုကြောင့်လို့ကျွန်တော်တို့ဒီမှာလူဥပ္ပရိမာနော်လူခန္ဓာကိုယ်နဲ့ကျွန်တော်တို့ဖြစ်နေတာအဲ့တော့အာဝတ္တဝါရလဲတိုက်လိုက်ရောဟောဒီပုညာဝိသင်္ခါရဆိုတဲ့အတိတ်ကုသိုလ်ကဘယ်လိုကျူးပြည့်လဲလဲဆိုတော့နော်ဘယ်လိုခေါ်လဲနာနဲ့ခဏိကကုသလာစေတနာဟုတ်လားအတိတ်တော်ကကြံခဲ့တာလေအတိတ်တော်ကလောက်ခဲ
รูปานะกามาปิสิณะปิสิอะแล้วสอจรเราเจ้าของเราปิสิณะမျိုးเนี่ยไม่ติไหนหูล่ะเนาะปกรุกะณีเตยกุตุลังกามวิภากะตาปกรุกะณีเตยปิสิณะปิสิโยนันเนคณิกากุตุลาเสดนาวิภากันนันเนขันนันเนกระตัตตาสารุปานะกามอะล่ะไอ้รูปเนี่ยเตยๆชาๆကိုဘယ်လမ်းကြောင်းကဝင်လာလဲကိုဘယ်လိုဖြစ်နေလဲဆိုတာသိလို့ရှိရင်ရှင်းပြောရအောင်တော့ကိုအကြောင်းကိုသိရင်သူများအကြောင်းလည်းသိမှာပဲမဟုတ်လားဟုတ်လားအဲ့လိုဆိုရင်တလောကလုံးအကြောင်းသိပြီပေါ့ရမယ်နော်အဲ့ဒါကမ္မပစ္စည်းပဲနော်ကဲကောင်းပါပြီအဲ့လိုဆိုရင်ဒါပေမဲ့ထူးခြားတာလေးတွေလည်းနည်းနည်းကျွန်တော်စဉ်းစားကြည့်အောင်ခံရတဲ့ဘာဝလဲတို့အံ့ဩကောင်းတယ်ဒီကာလဂတိဥပ္ပိပြောက၄ပါးစုပ်ဖို့ဆိုတာတခါတလေကြတော့လူတယောက်ရဲ့ကုသိုလ်အကုသိုလ်ကသူရဲ့ပတ်ဝန်းကျင်ကိုလည်းလွှမ်းမိုးတတ်တယ်ပြန်ပြောမယ်နော်လူတယောက်ရဲ့ကုသိုလ်အကုသိုလ်အကျိုးပေးခြင်းတန်နေတဲ့အဲ့ကုသိုလ်အကုသိုလ်ကသူ့တွေမဟုတ်ဘူးသူ့ပတ်ဝန်းကျင်ကိုပါလွှမ်းမိုးတတ်တယ်တေချာတာတော့မိဒဝိနိကဇက်ဟုတ်တယ်နော်မိဒဝိနိကဇက်ရဲ့အကုသိုလ်ကြောင့်မလို့ဒီလှေပေါ်မှာပါလာတဲ့လူတွေအကုန်လုံးဒုက္ခရောက်ရတယ်ဒီလိုမဟုတ်ဘူးလားအဲ့အဲ့လိုဖြစ်တယ်လို့တခါတလေကြတော့လူတယောက်တည်းကုသိုလ်ကလည်းကုသိုလ်ကလည်းကျန်တဲ့ပုဂ္ဂိုလ်တွေကိုဇာတ်နဲ့ပုဂ္ဂိုလ်တွေအကုသိုလ်အကျိုးမပေးအောင်လို့သူကလည်းတိုက်နေတော့တော့လိုက်တော့ကားတယ်အဲ့ဒါနဲ့ပတ်သက်တဲ့ဥပမာလေးတခုပြောကြည့်အောင်နော်တစ်ချိန်မှာလယ်သမား9ယောက်ပေါ့နော်သူတို့လယ်ထဲမှာလှုပ်လှုပ်ကြတယ်မူးမူးလေပြီပေါ့အဲ့တော့ရုတ်တဲ့လေမြင့်မုန်တိုင်းကြပြီမူးချိုးပြစ်တယ်မူးချိုးပြီးတော့သူတို့ပတ်ဝန်းကျင်မှာမူးချိုးကပတ်ပြီးပြစ်တာနော်အဲ့လိုပဲသူတို့ပတ်ဝန်းကျင်တွေလှည့်ပတ်ပြစ်နေတော့သူတို့9ယောက်လုံးဟာဒုက္ခပဲငါတို့အထဲထဲမှာတော့အခုတို့ကောင်ပါနေပြီပေါ့နော်သူတို့နီးစက်တဲ့အဲ့တစ်ပင်းဒီပင်အောက်ကိုသူတို့၅ယောက်မိုးဝင်ခိုးတယ်ကျုံလို့ကျွန်တော်ပြောရင်မနစ်ကမိုးရင်းတော့လာမသိဘူးဆောက်တဲ့ညလို့မှတ်မိလားဒီဘက်မှာတော့ကြားရင်မှကြားမယ်ကျွန်တော်တို့ပွေးတော်ဘက်မှာမိုးချိုးညတနေရောအကြိမ်30လောက်ပြည့်တယ်ကျွန်တော်လည်းလှည့်ပြည့်အဲ့တော့ကျွန်တော်အဲ့ဒီအခုပြောမဲ့အကြောင်းအရာလို့သတိရတယ်ဒုက္ခပဲဘယ်သူအခုတို့လည်းမသိဘူးပေါ့နော်ကျွန်တော်နဲ့28ချိန်29ချိန်လောက်ရှိတယ်ပြည့်တယ်ပြတာမှာကျွန်တော်ကတော့လက်စင်အင်ဂျင်နီယာဆိုတော့ဒီအတန်လိုင်းတဲ့ဒီအလင်းလိုင်းသဘောနားလည်တော့ဖြန်းကနေဆိုပြီးတော့ဝင်းကနေမြင်ပြီးတာနဲ့ဝုံးဆိုပြစ်ချတာနော်တမားပြင်းဆိုရင်နော်ရှက်စီးလက်ပြီးတော့တစ်စက္ကန့်လောက်ကြာမှပြည့်ရဲ့အဲဒါဆိုတမိုင်ပဲတမိုင်ဝင်းကျင်မှပြည့်တယ်နှစ်စက္ကန့်သုံးစက္ကန့်လုံးသုံးလေးမိနစ်ဒီလိုကွာအခုကဝင်းကနေမြင်တာနဲ့ဝုံးကနေပြစ်ပြီးတာကျွန်တော်နိုင်တယ်ကပ်ပြစ်အဲ့မနစ်ကတော့ကျွန်တော်ကြုံဘူးတယ်နော်အဲ့တော့လေဒီအခုပြောမဲ့အကြောင်းအရာလေးကိုသတိရပြီကိုယ့်ကိုအဲ့အရာတွေပြုံးမိတယ်ဘယ်ချင်ငါလဲလဲမသိဘူးအဲ့တော့ခုနအဲ့ဒီလက်သမား9ယောက်ကလက်ထွင်းနဲ့အဲ့မူးချိုးဆူကြပါဆိုမူးချိုးတွေအဲ့ပတ်ဝန်းကျင်မှာလှည့်ပြတော့သူတို့အဲ့တိပိကြီးတပင်ယောက်ကိုသူတို့မိုးဝင်ခိုးတော့နော်မိုးဝင်ခိုးရင်လည်းသူတို့အားလုံးသူတို့9ယောက်တိုင်မင်းတယ်အဲ့မူးချိုးကလည်းသူတို့တိပိပင်ပတ်လိုက်မှာပဲလှည့်ပြတော့ငါတို့ထဲမှာအကုသိုလ်ကောင်ပါတယ်အဲ့တော့ဘယ်ကောင်လဲငါတို့ခွဲထုတ်မယ်နော်အဲ့ကောင်ကြောင့်အကုသိုလ်ကောင်တရားတော်တွင်ငါတို့ကြံတဲ့လူသေးမခံနိုင်ဘူးအဲ့တော့မင်းထွက်ဆိုပြီးတော့ငါတို့ဒီကနေပြီးတော့အဲ့ဒီတစ်ပီးကြီးနဲ့မလန်းမကန်းမှသူကလဲတဲလေးမိုးမလုံးနဲ့လဲတဲလေးရှိတယ်အဲ့ဒီကိုပြေးလို့နော်အားလုံးတလက်စီပြေးမယ်အဲ့တော့အကုသိုလ်ကောင်ဆိုရင်ပြေပေါ့ကြံတဲ့လူချမ်းသာတာပေါ့နော်မဆိုင်တဲ့လူမဖြစ်ဘူးပေါ့အဲ့ဒါနဲ့သူတို့အားလုံးသဘောတူကြတယ်ပထမတစ်ယောက်ထွက်ပြေးတယ်ထွက်ပြေးပြီးအဲ့အောက်လဲရောက်လျောက်ကမိုးခဏခိုးတယ်မိုးချိုးမပြေဘူးသူပြန်ပြေးလာတယ်အဲ့သူလွတ်သွားပြီနောက်တစ်ယောက်အဲ့ရောက်ကိုပြေးရတယ်မပြေးဘူးပြန်လာတယ်နှစ်ယောက်လေးယောက်မြောက်နော်အဲ့လိုပဲပြေးတယ်မပြေးဘူးပြန်လာတယ်အဲ့တော့နောက်ဆုံးတစ်ယောက်တေချာသွားပြီဟုတ်တယ်လားအဲ့လူအဲ့နောက်ဆုံးတစ်ယောက်ကတောင်းပန်နေကြတယ်ရော
Jono betul biasa ni, no jono beli ni. Belum jingung aku alam tu baru dah ni. Minyak aku dah makan ni, minyak. Alah, nasi aku bawa ni dah orang makan tu, beli tu dah ni. Tu lah beli tu dah, mahu beli cari. Tiyo, tu dia ni tu, tu biar orang lihat tu. Eh, lu lah beli dah, no. Beli dah barang, no. Kalau lu dia okay, guna kalagri ubi, no. Piyoga sih aku dah. Lu dia okay, kudo aku tu vale, amiau. No, tiada musibah lu, lu dia, pokok dia org kudu ala, miao, tiada musibah. Cuma tu kudu jalan aro, cuma tu, no kabiri nasi sone. Memang ni kama kudu agu tu, lu deh lu ni, lu ya tu bawa ya, kudu lu deh lu miala, agu tu lu deh lu miala. Agu tu lu deh lu miala. Gue lu deh doga miao, balu leh dila. Tiada tu hari biasa, ni biasa ni siaroi ni si ni, ada daun lu, alu, alu siaroi ni, miao miao, cingkam alu, no, ada ni pujuk mal. Takkan ya tu boh, hobi no? Kalau elu suhi, jono ru guna di pinjawara mah di tingkat kono cene horan apa je deh, biasa ni di dana biang hamen suhi, daga, no? Kudulor mau kudulai dah dama dah, no? Kama biasa na biasa suhi, dah tahasa dah kama dah lembih bal, no? Kudukan diu do, sedana diu do, cang dia aga, tu ne duluai pih doa le, kudusai mah duluai pih doa le, kudusai ke? Togudo sini tu dua pihak dua le, sini dia itu tuah kamera di negeri Zubiure. Dah dahasa dah kamera, no? Kau di kubi ajar le, tu le dahasa dah kamera. Di dahwa no? Di mana ajar? Ma pali ma dua awal ma jimi soye, no? Belok kau le kudelang kamera, no? Wiba kata, no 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 di mana tu arali jile. Kubi aye pali le dua lali, jono di mana buzo jio, kudelor demo, no? Kebab, no, kudur orang mau biarkan dah dema dah, kama. Di mana dua, dibawa ni mungkin hore. Tazah ada kama ni nene hore, nane kiri kani nene hore. Tazah ada kama ubelu hore zro. Tazah ada kudalah sirena, sida tamu utanane rubane kama. Hello soye, di tazah ada kama zro dua, diawa no, diawa ber hore, no, di biarka. Sejauh macam ni, yo, ya mana? Sejauh yo. Ini kudalang kama di Bali ni kaya dia dahasa dah kama ni, no? Kudalor demo biarkan dah demat dah, no? Tuah dahasa dah kama so, kudalah sejuna, sejuna demu utanan, sejuna demu utanan rupa ni dahwa. Di kudu sejuna so, cangkang tu ni tu jauh mulu pelarai. Sejauh yo dia, kanda di ni cuci biure, no? Arah dahasa dah kama, lawi, nenek ni gak, tega lo dek. No, nenek ni ka, di mana, di mana, di mana? Nenek ni ka, kudala, sirena, wibagan nenek, kena nenek, kerana dasa, rubah nenek, kama mereka pelaut dan bujir. Dasu ini cenderung beliau ni deh. Dah how am I membuka? Ngapai lupa lah leh so di mana? Ada apa? No, ngapai mau no? Jangan terawali alu, ini Bali ni, di Bali ni apa? Elu sudah, nenek ni gak kama lu pelu yar, hodai no? Jono kena, jono kena kena isu barai no di Bali ya. Nenek ni gak aku dalam sejuna wibah. Elo, kui lekau ya beri sahaja bawa biasuai le. Tu jaro belu belu pih malle. Nenek ni gak aku dalam sejuna wibah gak nenek, kena nenek kerana sa. Kui lekau ya beri sahaja bawa gua mimi doa ula. Ida, era, no? Elu sui di jono lu. Not kuwa, no Bali aro, di Bali bo, no. Tadi ayam aku dalam Brahma pi de, aku dalam domo, aku dalam dasa, biang dalam dasa demam dah, kama bisina bisa. Di mana tu belu hole tu, aku dalam sirena, tamu degana, kanana, sida tamu utana nisa, rubana. So di nak kuwa dua pang biru hole dah, no. Tapi aku tu di dalam, di mana dua bahaya ya le suro, aku dalam, no, ku biasa suro. Kudalah sedena, tapi udah kanan kanan yang seru. Dua dah tahasa dah gamal ya le. Ye milih mana? Anak kita kan tadi meyaroh no. Di kuku biasa ini tahasa dah gamal. Hola, yang biasa kuku biasa ini cangkua, kudu sema no. Dulu gua pih dua le, sedena sura, sura degu ya kau bare. Di gua ro. Di sini nak dulu sini deh ni, dulu kita tak mewudah pihak dua hari, sini sini deh ni, ya mana? Di biarkan agak ro,
허리 구두 세드나 저 피데 세리자 유. 알로서 이 아구도 뒤에 비도아비. 야만 어? 아구도 바이 뒤에 비도아비. 너비로 디다이메 라마 아구도 자로래 아구 자로래 디로에 라래 너? 아구도 라브라 그 부서지 어? 그 아구도. 아구도 라다 데모. 아구도 라다 데마다. 아구달라 시레나 에로 디아가 디발리아 다자다 가마라 너르고아 우 나네크리가 간라 다자다 가마 보 발로 레서 디바이네 피다리 아구도 시드나 아구도 아구도 위티마 아구도 자로 제디 아구도 위티마 피드와레 투에 디와레마 조세디마 바레 시드나 수레 아종디아가 시드나 수레 간 아종디아 투네 ดูรัวဖြစ်တဲ့စိတ်တွေစိတ်စေတသိက်တွေကိုသူကကန္တတိနဲ့ကျေစုပြုတယ်အဲ့တော့ဒါသဟဇာတာအတူတကွာဖြစ်ပြီးကျေစုပြုလို့သဟဇာတာကမ္မလို့ခေါ်တာဟုတ်ပြီလားရမယ်နော်ကဲနောက်တစ်ခုကဲအခုသူဒီကြောင့်ဘူးပူဇော်လိုက်ကြအောင်အခုသလောတမောအပြာရတာဓမ္မတာကမ္မပြီဒီတိုင်းမှာသဟဇာတာကမ္မနာနဲ့ခဏိကဟုတ်လားခုနကကုသိုလ်တော်ကကျွန်တော်ရှင်းနေတယ်မှာသဟဇာတာကမ္မအကြောသဟဇာတာအကုသလာစေရနာ စေတသမုဋ္ဌာနာနံရူပနံကမ္မဖြစ်စေတာဖြစ်စေရမနော်အဲ့တော့အကုသိုလ်စေတနာဆိုတဲ့စေတသိက်ကစေတသိက်တည်းယူသောနန္တရားကတဲ့ထိုအကုသိုလ်စေတသိက်ဟောပါဘလို့ခေါ်လဲစေတနာဆိုတဲ့စေတသိက်တည်းယူသောနန္တရားနဲ့အတူတကွာဖြစ်တဲ့စိတ်တွေစေတသိက်တည်းတော့ပြီးတော့စိတ်ကြောင့်ဖြစ်တဲ့စေတစာယုတ်တွေဦးတဲ့နော်ကမ္မတတ္တိနဲ့ကျေစုပြုတယ်အဲ့လို့ဆိုဒါဟော သာသနာကံအောက်တော်ဒီမှာပါပြီးသားရှိပါသာသနာပါတယ်အတွက်သာသနာကံမှာနော်နောက်ပြီးတော့မှနာနေခဏိကအကုသလာစေတနာဝိပါကနာနဲ့ခန္ဓာနဲ့ကတ္တရအဲ့လိုဆိုရင်ဟိုပါဠိဒီပရိသတ်ပုပ္ပတ်ကြီးကိုပြည့်ပြည့်မြင်ရမှာနော်မြင်မဲ့ထင်ပါတယ်နော်ကျွန်တော်တို့တလောက်ကျွန်တော်တို့ပြောနေတာဟုတ်လားအကုသလာစေတနာခုနထပ်ပြီးရှင်းဆိုရင်အကုသလာစေတနာဝိပါကနာနဲ့ နာနခဏိကအကုသလာစေတနာဝိပါကနာနံခန္ဓာနံဝိပါကနာနံကတ္တဒါသရူပနံဒါပဲဟုတ်တယ်လားခွေးတော်ရဲ့ပရိသတ်ဘုပ္ပတ်ကိုပြောထားတာเนาะအဲ့တော့အဲ့ခွေးကသူအတိတ်တော်သူလုပ်ခဲ့တဲ့အပုံညာပြီးသင်္ခါရကြောင့်မလို့အကုသိုလ်လုံးကြောင့်သူကတေလဲတေရောရှင်းပြောရအောင်သူခွေးဖြစ်တယ်အဲ့တော့သူလဲအာဟုတော်ကမတိုက်ဘူးလားအာဟုတော်ကတိုက်တဲ့အချိန်မှာဟိုမှာသူ့မှာလဲပြေစုံပံဂျိုးချံ၅ပါးဆိုတဲ့ခန္ဓ
စက္ခာယတနာပေါ့ဟုတ်တယ်မလားအတန်ကြာရတော့သောတာယတနာပေါ့အဲ့ဒီကံကြောင့်ဖြစ်တဲ့ယုတ်နော်ကံကြောင့်ဖြစ်တဲ့နံခန္ဓာဝိပနံခန္ဓာ၄ပါးနဲ့ကံကြောင့်ဖြစ်တဲ့ကတ္တထာယုတ်ကိုသူကဘာနဲ့ကျေစုပြုလဲဆိုတော့ကံတတိနဲ့ကျေစုပြုလဲဒါပဲနော်အဲ့လိုဆိုရင်ကျွန်တော်တို့လောကကြီးမှာရှိသမျှတရားတွေရဲ့ပရိစ္ဆာသမုပ္ပတ်နော်ဘယ်လမ်းကြောင်းဝင်လာတယ်ဆိုတော့ကျွန်တော်တို့ကောင်းကောင်းသဘောပေါက်ပါလိမ့်မယ်နော်ဟောကျွန်တော်ခဏခဏယူတယ်အဲ့ပါဠိတစ်ခုကကျွန်တော်တို့ how am I ကဘယ်လိုဖြစ်လာတာလဲလို့စဉ်းစားလိုက်တဲ့အချိန်မှာဩလက်ဆက်တော့ကုသလံကမ္မံဝိပါကတပကတုဘနေတ္တပစ္စေနာပစ္စယောတွေ့ခဲ့တယ်နော်ဟုတ်တယ်နော်ပြီးတော့မှနာနကတိကကုသလာစေရနာဝိပါကနာနံခဏနံကတ္တတသရူပနံကမ္မအလွန်အရေးကြီးပါတယ်နော်ဒီပါဠိလေးကိုအမြဲတမ်းကျွန်တော်လည်းပူဇော်ပြစ်ပါတယ်ပူဇော်ပြစ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ကိုเจ้าကိုទីလာတယ်ကိုเจ้าကိုទីတော့လောကเจ้าទីလာတော့ပါเนาะလောကเจ้าទីလာတယ်ဆိုတော့ဒီလောကဆိုတဲ့အရှုပ်ထွေးကိုဖန်ဆင်းထားတဲ့ဝိဇာတနာရဲ့ဘလို့သူဖန်တီးတယ်ဆိုတော့လည်းမြင်တာပဲเนาะအဲ့တော့ကျွန်တော်ဒီမှာကြည့်ကြည့်ဒါလေးပရိသတ်သဘောပတ်ဒီနဲ့ပဲကျွန်တော်ပြန်ထောက်ကြည့်အောင်เนาะဒီမှာပရိသတ်သဘောပတ်တရားတော်ဟောစဉ်ခါတော့ဝိဇာပစ္စယသင်္ခါရဝိဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရပစ္စယဝိညာဉ်ဒီလိုသွားတာเนาะဒီမှာကတော့ကျွန်တော်တို့ကဘယ်လိုမြင်ရမှာလဲဆိုတော့လူတွေတော်ဝါတွေအားလုံးကကျွန်တော်တို့ဥမာကျွန်တော်တို့ရဲ့ပရိစ္ဆာသမုပ္ပတ်ကြီးရှင်းပြောရတော့သူဂတိပရိစ္ဆာသမုပ္ပတ်ပါနော်လူဘဝဆိုတာသူဂတိဘဝအဲသူဂတိပရိစ္ဆာသမုပ္ပတ်ကအတိတ်ကအဝိဇ္ဇာကိုအဝိဇ္ဇာတည်းဟူသောအမှောင်ကိုအရင်ခံပြီးတော့ကျွန်တော်တို့လူဖြစ်စေတဲ့ပုံညာပြီးသင်္ခါရတွေကျွန်တော်တို့လုပ်ခဲ့တာမဟုတ်လားနော်ဆိုလိုတာအဝိဇ္ဇာဆိုတဲ့မသိမှုအမှောင်ထဲမှာလဲစံတော်ဝါလျှောက်ပြီးတော့န
เนาะตะคาลิเจ้าล้ําหมั่นนี้อยู่ตัวกุตุโลกนี่โปญญาวินติงคาระนี่เราลุกขึ้นมาหมูล่ะเอ้อแล้วสู้กูเจ้ากูเสดันเลยรากันเออซอรี่เนาะเวซาอุปนิทายะคานันดีดีทีลันตมารีดีอุโบสถกัมมันกรอดิหอบล่ะปุญญาวิเถงคาระพี่รอมากุตลันกัมมันวิบากัตตะเนาะดาวหมดเลยนันเนคณิกากุตละเสดนาวิบากานันเนขันนาเนกตัตตาสรูปานเนกัมมาปิสินาบิโซโอเคเอราเวปริสัทธุปัสสุราเนาะปะทันนี้เนี่ยท่อลุษิกูอาจารย์กูตีดีชัดๆตบปอกเลยอะกามภิสิยะอนิตาระเนาะเอลุสรอกันตะคู่ก็ลุบีสุเองเสพผิดโลปาได้เจตนาสุเรกันตะคู่บ่เนาะกายกรรมสีกรรมมโนกรรมสะตะเพไอ้มามโนกรรมสุเรเจตนาก็ตัวปิสุบันมาผิดแก่ไก่มาจูบิยดาทาสาดากรรมเนาะเอลุกันดีเจตนาสุเรกันผิดพี่รออเฉิงกล้วยพี่จูบิโลษิยนันเนคณิกากันนันเนคณิกากันโอပြောมั้ยဆိုရင် तू อ่ะเบร่อมาจูบี้มาแล้วဆိုရင်ดีวิธีจ่อပြီးတော့လဲအကျိုးပေးနိုင်သလိုအနည်းဆုံးကတော့ဒီวิธีจ่อပြီးတော့จูบี้ပါဘောเนาะအဲ့လိုจูบี้နိုင်တယ်လို့တခါလေးကြတော့လဲကဘာပေါင်းမြောင်များစွာခြားပြီးมาလဲအကျိုးပေးနိုင်တယ်ဒါတော့သူ့ရဲ့ကံတဘာဝကိုကြည့်ပြီးတော့ဟုတ်တယ်လားအခုနကျွန်တော်ပြောတဲ့ဥပပစ္စဝေနိယကံနောက်ပြီးတော့ဘယ်လိုခေါ်လဲဒိဋ္ဌဓမ္မဝေနိယကံဥပပစ္စဝေနိယကံအပရာပရိယကံဆိုတော့ပုံစံမျိုးနဲ့ตัวอโจบี้มาဖြစ်တဲ့အတွက်เนาะကံရဲ့တိုးကိုကိုကကောင်းๆမမနားလဲလို့ရှင်မြတ်စွာဘုရားရဲ့เนาะဆူလိုတော်မူရင်းဖြစ်တဲ့ကံရဲ့အโจบี้ဘုံရဲ့ကိုကျွန်တော်တို့ကောင်းๆနားလဲလိမ့်အလွန်အရေးကြီးတယ်เนาะအဲ့တော့ကံရဲ့အโจบี้ဘုံကိုနားမလဲလို့ရှင်အယူဆတွေလွဲပြီးတော့ကံတစ်ချမ်းပဲเนาะကံတစ်ချမ်းပဲဝါရတွေဖြစ်တတ်ပါတယ်เนาะအဲ့တော့အတိတ်ကံကြီးပဲတက်တဲ့အာကိုလို့ရှိရင်မဖြစ်တဲ့ကြောင့်ဗမာစကားဝင်ရှိပါတယ်ကြားဘူးလိမ့်မယ်ပါတယ်လေကံကိုယုံ၍စူးဖို့မနေရစူးဖို့တော့နေရင်တော့စူးမှာပေါ့ဘာလို့လဲဆိုတော့စူးစူးနေတဲ့အာကုသို့ကံကြီးကကျွန်တော်တို့ဘဝမှာတန်တရားမှာဘလောက်များလာခဲ့မှာမသိပဲနဲ့နော်တွားပြီးတော့ဒါပါတော့ကြာနောက်တစ်ခုကတော့ကြာရဲရကြမမယိုးသာတဲ့နော်ဆိုလိုတဲ့အဓိပ္ပာယ်ကလူသားစားတဲ့ကြားရဲရှိတဲ့တော်တွေကိုတွားရင်ငါတော့ကံရှိရင်တော့ကြားကြိုက်ပါပဲကံဟိုကြားကြိုက်တဲ့ကံရှိရင်တော့ကြိုက်ခံမယ်ကြားကြိုက်တဲ့ကံမရှိရင်ငါအကြိုက်ခံမှာမဟုတ်ဘူးဆိုပြီးလူသားစားတဲ့ကြားရှိဖြတ်ရှောင်ရင်ဘာလို့မှလဲအဲ့ကံမှာပဲဘို့ဘာလို့လဲဆိုတော့ဒါကသူကရှင်းပြောရင်တော့သူဘာကံကိုပယ်လိုက်တာလဲအတိတ်ကံကိုပယ်လိုက်နောက်တစ်မျိုးကတော့ငါလို့မှငါစားအောင်မှာအဲ့ဒါမျိုးနော်ငါလို့ရင်ငါရအောင်ကျွန်တော်ငယ်တော့ကတော့ကျွန်တော်လည်းပြည့်စုံပါကမ္မဝါဒီသမားတွေကိုလို့ရဖြစ်တယ်လို့ကိုကယူဆတယ်။နောက်ကြတော့မှနော်အသေးပြေရလာတယ်။တဖြည်းဖြည်းနားလည်လာတဲ့ခါကျတော့ဩလက်ဆက်တော့ကိုလိုတိုင်းဖြစ်တာလား။ဒါပေမဲ့သိကြတာတော့မလို့ရင်တော့ဘာမှဖြစ်လာမှာမဟုတ်လို့တော့လို့ရမယ်။မြတ်စွာဘုရားတော့မလို့ပြည့်စုံပံကံအရေးကြီးတယ်ခုနကကျွန်တော်ဥပမာပေးရရနော်။အကုသို့ကံဒီယူသောစားလက်တဆုနော်။စားလက်တဆုအကုသို့ကံဒီယူသောစားလက်တဆုကိုရည်တပံွယ်တဲ့ကုလိုဒီယူသောရည်တပံွယ်တဲ့ထဲမနဲ့နေတောက်မြောင်ငံမှာပေါ့အကယ်၍နားတော်ကြည့်နော်အတိတ်အကုသိုလ်ကံအကျိုးပြုံးမှာကာလဂတိဥပတိပြောက၄ပါးဆုံးလို့အကျိုးပြုံးမှာအကုသိုလ်ဒီယူသောကံဒီယူသောစားလက်တဆုပ်ကိုပြည့်စုံပံမှာကုသိုလ်ကံဒီယူသောရည်တန်ကြီးတဲ့ထဲမနဲ့နေပြေအောင်ဟောဒါယူလို့ပဲနော်ကောင်းပါပြီအဲ့ဒီဘုရားနားလဲရင်ကျွန်တော်တို့မကြမကြကြားနေတဲ့စကားတခုရှိတယ်နော်ဘာသာကြားတွေကသူတို့ဘယ်လိုပြောလို့ပြောတာရှိလဲဆိုတော့မင်းတို့ဗုဒ္ဓဘာသာတွေဆင်းရဲတာเนาะဗုဒ္ဓဘာသာယူလို့เนาะမင်းတို့မြန်မာလူမျိုးတွေဆင်းရဲတာဗုဒ္ဓဘာသာယူလို့လို့ခါလေးကြရင်အဲ့လိုဒီနေ့ခေတ်လူငယ်တွေကိုသူတို့စကနိုင်လူပြီးပြောတယ်လို့ကြားလဲကြားနေပါတယ်အဲ့ကကြတော့ကျွန်တော်လူငယ်တွေကဘာမှပြန်မပြောတတ်ဘူးဗုဒ္ဓဘာသာလူငယ်တွေအမှန်ဗုဒ္ဓဘာသာလူငယ်တွေကိုပြောကြည့်ပါလေတကယ်တော့ကျွန်တော်ခဏခဏပြောပါတယ်เนาะကျွန်တော်တို့အသက်9နှစ်8နှစ်လောက်မှာမြန်မာနိုင်ငံကအရှေ့အာရှမှာအချမ်းသာဆုံးနိုင်ငံဖြစ်ခဲ့တာအဲ့ဒီတော့ကမ္ဘာပေါ်မှာနော်စံတင်ဖို့ဆုံးဒုတိယမြောက်နိုင်ငံကမြန်မာနိုင်ငံပဲဟိုတော့ကျွန်တော်ဟိုကြာဝူးဝင်ပဲရှိလိုက်တယ်ပြည်တော်သားစီမံကိန်းတို့ဘာလို့တော့လုပ်တယ်လို့ပြောတယ်လူတကိုတိုက်တလုံးကားတစ်စီးဆိုပြီးတော့အဲအဲ့လိုနော်အဲ့လောက်ဒီစိတ်ကူးရင်လို့ရခဲ့နော်အဲ့လောက်မြန်မာနိုင်ငံချမ်းသာအဲ့တော့ကျွန်တော်မှတ်မှတ်ရအင်ဒိုနီးရှားလိုပါလို့ဆိုရင်ဒုက္ခရောက်တော့မြန်မာနိုင်ငံကကျွန်တော်တို့ပြန်ကူသွား
Jepang ini doa yang rolah dunia kawasan biru ngadol lah. Memang dengan seniwa ini, no, luar. Atau luar itu di Jepang. Baca orang suruh, ini china jangan rupu hari letih doa. Jauh lagi, siu ye chu, siu milo, semua dah lalu. Jangan rupu hari, kena kena biar. Hei, ngaruh ke garo siu ye chu. Nino tenar eh, nino orang kaji do mana dua macam, huruan nama leh, kaji do mana orang nama leh. Kalau puru baru elu biasa, puru baru jenuh apa yang sih ya? Aku baru dekau, kau diau, biru lah, no? Dekau kaji doma, doma ramu jenuh kan kan biru kaji liba, no? No, eh kau kaji liba, baru so skap ini ni mima mana tiga. Hello, skap ini ni mima sura, kaya di bawah mah, temen di bawah mialo, no bawah, no? Kudo logli dana mudi la mule lolo lumiam sih. Orang doa memiya sekat dulu, no? Kau le sebuah sebenarnya le nijongjo, no? Hu hiri udah bah, kita le biar, no? Hiri udah bah lepas itu cello pungut, kelia hoba objek jalan malam itu, no? Kali kali penat kau le lebi noda yang day, lendui, no? Kau apa uji le apa? Pia le? Di mana di mana? Tadi ni. Kami gong pihun, no? Kau ale ni jauh-jauh ni, pasak ale sihatun. Masa kau ale tu bibi, ni lidro kau ale zaman tuan si ale webiro cahal ni. Kalau ari apa ini, ari mea pawah lara kelia, pelulu binyam sih doma le, senarai. Tiri dahwa no, ala jau ala kaji lewa skabi ini dua malu biola no, lo jau siang kau. Ala temat bu yang lo jau no, macam orang luar orang niwi dibo dah. Cawal itu miao, di cakap macam mana, no? Kaji lewa bahal, no? Kalau kita noro gua down lo, guna biar dia dimain, no? Lupa gua tu udah bahaya, kudo mual eh, cene lu miazu ye, aku do jubi gua kalagri ubri biar gua lewa, saya gua dua gua dua lay biro, gua lo bir, no? Aku ni bir ni mana? Kalau kita rumah mana ni, toh tilan mari pinjane pisone, pukul si ni rapi dia dia, pusu besar macam piulu siaro ini biar orang dawa, no? Elu leh pijat mah, elok download, jono dini sunyi le, kan kan ye cubiu, tadi caca nala je apa, no, kan dechambe wari, pijat si bodoh, no, bodoh macam apa orang ho, piang ho lah, dah macam yusa luai biru, kan dechambe wari so, ini biru ana, dah bodoh apa dah lu jolo meharau, no, dari mana, yusa luai dana, no, tadi caw siakon, no dini malah dini apa jono utni apa ure thimar, cawu juga boh nama le dekha jaro. Memang nengah mah alungun alun tau tu filosofi idea oga. Acau jujur lah, mesti bawa gua lo. Acau jujur pelai deh bawa tu. Pelai deh lo, pelai cabu. Kalau so, di acau jujur macam apa ya? Dua dah leh, tapi jodoh ni ano ne? Di petang dia ro kholu ya. Ro acau jujur leh belau timnya, no? Mian biar leh so, no? Tapi jodoh ni ano horap je deh. Jadi CEO ni mesti jine Thailand tu, mesti pihakan ni bola ni, ubat TV ni suvi syazila tu lupa bola ni, mesti pohu pohre kai mawe, no? CEO tu mesti ijiru, no? Nono gua mesti ni demi ni pihak dua ni, no? Sedih, cini, abian lah, petang biasi bawa ni ane guze caw biasi ni, no? Jisu biu dua ni, hello. Sudah ni dua seru ikhoh gaya lu ceno biu ura, no ceno dah kai mah biu ye le, bahasa lo seru ibu juga le, wah wah no, desa paru sura, jangan sahuma siwa, no, syabi pan dua kali macam ceno samena orang orang macam ada, samena dia ada sedih temar, no, siapa dia, ada arah di tiga yang ada sura, macam apa ye, cizu rojo, no, tapi juga ni ano ini ikhoh gaya rapi deh dua, dah mula macam apa ni, nama nama ura depan ni. Pogo tu dia yang aku, kawan-kawan belau mah, di pogo di biasa, nama biasa, mian biasa kah bora, di lo mian sih le biasa kah bora, apa macam tu, ada yang horror, no? Dalam lo lutu dia oke, acau ju, aku wibawa pencahdi ni na, tama-tama bora apa sih, no? Ke era apa? Dalam lo petan dia ro, show mudah sejuk mau, petan dia ro di, ceno Kerana pelajar dah main, no, widodi main pun malay, pari hari a binyak sural, petang dia rawa, no, ni mana lepas binyak mana, binyak tebas sural, tu doanya sural,
plan dia lo, dah lo plan dia lo u di kama besi pinjawara kama besi u kudla di pinjawara kama besi u nale je apa je, cenderu gudma, gudma mesuhi, alo no, tan dia sura showduya ni, amian so lumiao bahzi lo no, cenderu sudawa ni kama besi u cenderu di mabe siapa, no, mi gua miasih, mi bah.